မျက်မှောက်မျိုးကြောက်ကြရောကမှာမပြောက်ဘူးဆိုတဲ့ကိစ္စကိုကျွန်တော်တို့မနှစ်တုန်းကဖေဖော်ဝါရီလမနှစ်တုန်းကဧပြီလစပြီးတော့အမေရိကန်နိုင်ငံFDA ပေါ့ Food and Drug Administration နော်အစားအစာနဲ့ဆေးဝါးကြီးကြပ်ရေးဒီကော်မတီကနေပြီးတော့အာဏာပိုင်ဖွဲ့စည်းရနေပြီးတော့ညှိညာချက်ထုတ်ပါတယ်သူများနိုင်ငံမှာမက်ဖော်မင်ကိုမတောက်ရလို့မှကြောက်ကအလုံးမလုံးလို့လူတွေတော့အလုံးမလုံးတဲ့လူတွေတော့မှမတောက်ရလို့မက်ဖော်မင်ကြောင့်ရတဲ့ benefit တွေအကျိုးကျေးဇူးတွေကိုဆုံးရှုံးနေတဲ့အတွက်သူတို့ကဒါလူနိုင်အတွက်နစ်နာတယ်ဆိုပြီးတော့မက်ဖော်မင်ကိုတောက်ရအောင်လို့သူတို့ကပြောနေတဲ့အချိန်မှာကျွန်တော်ရှိရာကြောက်ကအကောင်းရင်းနဲ့စပြီးတော့အာမက်ဖော်မင်တောက်ထားတဲ့ကြောက်ကပြတ်မယ်ဆိုပြီးအယူဆမှန်းတယ်ဆံဝင်တွေကလည်းချုပ်ဆံဝင်တွေကလည်းအဲ့လိုပြောနေတယ်နော်အဲ့ဒါမှားတယ်အဲ့တော့သွေးကြွတက်အာသူကျလူနာကိုသွေးစစ်ကြည့်လိုက်လို့ယူရီးယားနဲ့ခရီတီနင်းကိုခေါ်တဲ့ကြောက်ကလုံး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 လာမလုံးလုံးလာကိုတိုင်းတဲ့အဲသွေးတွင်ဓာတ်တွေပေါ့တက်လာပြီဆိုတော့ဒါခါတဲ့မက်ဖော်မင်ကိုဖြုတ်ပစ်လိုက်တယ်တချို့ဗမာပြည်ဆရာဝန်တွေမှလည်းနော်အဲ့ဒါကြီးကမှားနေပါလေအခုနောက်ဆုံးကျွန်တော်တို့ဟိုသူကျပညာရှင်များလောကမှာနောက်ဆုံးကျွန်တော်လက်ခံထားတာမိနစ်ကနေစပြီးတော့ကြောက်ကပြက်အောင်တော့ကြောက်ကဘယ်အစ်မပြက်လဲဆိုတာကိုကျွန်တော်လက်ခံပါတယ်အဲ့တော့ကျွန်တော်တို့ကြောက်ကယောဂထိတယ်ကြောက်ကကျွန်တော်တို့ဆိုတော့ကြောက်ကကိုသွေးသွားတဲ့ဒုံတာပေါ့အဲ့ဒါကိုကျွန်တော်တို့ global filtration rate လို့ခေါ်တယ်ကျွန်တော်တို့အဲ့ဒါကို65နေပြီးတော့เนาะ60နေပြီးတော့55ထိပေါ့เนาะအာ60နေပြီးတော့55ထိ GFR ပေါ့60နေ55လောက်ရှိတဲ့အချိန်မှာကျွန်တော်တို့ကကြောက်ကယောဂဆက်ဖြစ်နေပြီဒါပေမဲ့အဲ့ဒီအချိန်မှာမက်ဖော်မင်ကိုပေးသင့်ပေးထိုက်တဲ့ပမာဏတိုင်းအပြည့်အဝ dosage အပြည့်အဝတိုင်းကျွန်တော်ပြောလို့ရပါတယ်ကြောက်ကကတော့ပြတ်နေပြီအဲအဲ့ဒါလည်းပို့ဆိုးလို့ကြောက်ကအဒုတိယအဆင့်မှာကျွန်တော်သူကြောက်ကကိုသွေးလျှောက်တဲ့နှုန်းဒါ glomerular filtration rate က45နေပြီးတော့30ရောက်ပြီဆိုရင်တော့ကြောက်ကအပေးထားတဲ့ dosage ရဲ့ပေးသင့်ပေးထိုက်တဲ့ dosage ရဲ့တဝက်ကိုလျှော့ပြီးတော့ပေးရမယ်တဲ့တဝက်ထိပေးနိုင်သေးတယ်အဲ GFR လို့ခေါ်တဲ့ကြောက်ကကိုသွေးလျှောက်တဲ့နှုန်းဒါ30အောက်လျော့သွားပြီဆိုရင်တော့မက်ဖော်မင်မပေးသင့်တော့ဘူးဒါကျွန်တော်တို့လောဆယ်မှာလက်ခံထားတာမနစ်ကနေစပြီးတော့ကျွန်တော်တို့ April လနေစပြီးကျွန်တော်ပြောင်းလဲလာတဲ့အပြောင်းလဲတစ်ခုပေါ့အဲ့တော့မက်ဖော်မင်ကိုဘာကြောင့်ကြောက်ကပြက်တဲ့လူမှမပေးသင့်ဘူးလေလို့ဆိုရင်အဓိကတော့မက်ဖော်မင်ကကြောက်ကတင်မကပါဘူးအသေးပဲဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်အလုံးမလို့တဲ့ failure ပေါ့ organ failure ပေါ့အလုံးမလို့တဲ့လူနာတွေမှာမက်ဖော်မင်တွေတောက်လို့ဆိုရင်သူတို့ကခန္ဓာကိုယ်ကနေဆွန့်ထွက်တဲ့နှုန်းဒါနေတယ်နောက်တစ်ခုကခန္ဓာကိုယ်ထဲမှာ lactic acid တို့ခေါ်တဲ့ acid ဓာတ်တွေများလာပြီး lactic acidosis ဆိုပြီးတော့တွင်းတွင်း lactic acid များတဲ့ယောဂဖြစ်နိုင်လို့ဆိုပြီးတော့ကျွန်တော်မပေးတာပါမပေးဖို့အရင်ကပြောခဲ့တာပါအဲ့ဒီမှာလည်း lactic acid များတဲ့ယောဂနှူတာလူတစ်သိန်းမှမတစ်ယောက်နော်လူတစ်သိန်းမှမတစ်ယောက်နှူတော့ဖြစ်တဲ့ကိစ္စနော်အဲ့ဒါနည်းနည်းဖြစ်နိုင်ချေရှိတယ်ဆိုတာနဲ့တခါလေယူရီးယားခရီနီနဲ့တက်ထားနေတခါလေကြောက်ပြီးတော့ဖြုတ်ဖြုတ်ဖြစ်တော့မက်ဖော်မင်ကြောင့်ရတဲ့အကျိုးကျေးဇူးတွေဒူနာတွေကမရတော့ဘူးဖြစ်ပေါ်နေ။အဲ့တော့မက်ဖော်မင်ကြောင့်ဗားရီအကျိုးကျေးဇူးတွေရနိုင်လဲဆိုရင်မက်ဖော်မင်တောက်လို့ရှိရင်သူကအစားအသောက်ကဂရင်းကနည်းနည်းပြက်တယ်။နော်အစားအသောက်ကိုထိန်းတယ်အစားအသောက်ထိန်းတာကိုနည်းနည်းထိန်းတဲ့အတွက်အဝတိတ်ပြီးတော့မလွန်ခဲ့အောင်သူကထိန်းပေးနိုင်တယ်နံပါတ်၁။နံပါတ်၂ကမက်ဖော်မင်ရဲ့အဓိကအာနိသင်ကခန္ဓာကိုယ်ရဲ့ရှိတဲ့အင်ဆူလင်အာနိသင်ကိုစန့်ကျင်တဲ့အင်ဆူလင်ရီစစ်စတန့်လို့ခေါ်တဲ့စန့်ကျင်တဲ့အကြောင်းတရားကိုပြန်ပြီးသူကကောင်းလို့ပြတာအဲ့တော့ insulin resistance ဆိုတာ insulin ရအာနိသင်ကျနေတဲ့အကြောင်းရင်းတစ်ချက်ပြီးအဲ့ဒါကြောင့်စီဂျူသူဂျူယောဂအမျိုးအစားနှစ်တွေဖြစ်လာတာအဲ့တော့ယောဂဖြစ်စေတဲ့အကြောင်းကိုသူကပြန်ပြီးတော့ကောင်းလို့ပြတဲ့အတွက်စီဂျူယောဂတက်တာတယ်ပေါ့အဲ့တော့မက်ဖော်မင်တောက်ခြင်းအပြင် insulin resistance တက်တာတယ်အဲ့ဒါဆိုရင်ခန္ဓာကိုယ်ထဲမှာရှိတဲ့ insulin ရအာနိသင်ပိုကောင်းလာပြီးတော့သူဂျူထိန်းသိမ်းမှုကပိုပြီးကောင်းလာနိုင်တယ်ဒါနံပါတ်1ပါနံပါတ်3ကခုနောက်ပိုင်းမှာမက်ဖော်မင်တောက်တဲ့လူတွေကနှလုံးယောဂဖြစ်တဲ့နှုန်ဒါလေနေတယ်နှလုံးသွေးကြောကျင်းတဲ့ယောဂဖြစ်တဲ့နှုန်းဒါလည်းနေတယ်ပေါ့မင်းကမက်ဖော်မင်ကနောက်မက်ဖော်မင်တောက်တဲ့လူတွေကဝိတ်အရင်ကြီးတက်တဲ့ဟာမျိုးလည်းမဖြစ်ဘူးပေါ့နော်ဝိတ်ကိုလည်းသူကအစားတောက်ကသူကဂရင်းကတိတ်မစားကျင်တဲ့ခါကျတော့တိတ်အရင်မစားတဲ့ခါကျတော့ဝိတ်အရင်တက်တာမျိုးလည်းမဖြစ်ကိုလေးချင်းအရင်တက်တာလည်းမဖြစ်ဘူးပေါ့အဲ့ဒါတည်းကိုဦးနောက်ပိုင်းမှာဗာတွေ့လဲဆိုတော့မက်ဖော်မင်တောက်တဲ့လူအုပ်စုနဲ့မက်ဖော်မင်မတောက်တဲ့စီဂျူသွေးကြောယောဂလူနာအုပ်စုရှင်ကြည့်လို့ရှိရင်မက်ဖော်မင်တောက်တဲ့လူနာအုပ်စုကကင်ဆာတွေကင်ဆာယောဂတွေအဖြစ်တော့အញ្ញမ်းနေပါတယ်တဲ့ဆိုတော့မက်ဖော်မင်ဒီကင်ဆာယောဂကိုမဖြစ်အောင်ကာကွယ်ပေးတယ်ဆိုတဲ့အယူဆနော်ဒါလည်းကျွန်တော်လက်ခံတယ်အဲ့တော့မက်ဖော်မင်ကခန္ဓာကိုယ်ပေးတဲ့အကျိုးကျေးဇူးတွေအများကြီးပဲနောက်ကမက်ဖော်မင်ကစီဂျူတူဂျူယောဂရှိမှမဟုတ်ဘူးစီဂျူတူဂျူယောဂ
ဖြစ်ရဲ့ကနေဦးစင် pre diving ရှိရင်တော့မှစပြီးမျက်ပုံမြင်တောက်လို့ရတယ်တောက်ချင်းအပြင်စီးသူရောဖြစ်နေခြင်းများတဲ့သူစီးသူရောမဖြစ်အောင်လို့သူကကောက်ကွယ်ပေးနေတယ်အဲ့လိုအကျိုးအနိမ့်တွေအများကြီးရှိတဲ့ဆေးကိုဆိုတော့အချိန်မြင့်မရှိတဲ့เนาะဘာသာပြန်ရင်းမှားတဲ့ယောဂရဲ့ဖြစ်စဉ်ကိုမသိရွေးနဲ့ရေးတဲ့စိုင်းဆရာတယောက်ရဲ့အမှားကြောင့်တောက်လျှောက်ပြန့်နှံ့နေတဲ့ယူဆဝမ်မမူတည်ပြီးတော့မက်ဖော်မင်ကိုကြောက်ကယောဂမှာမသုံးအောင်မက်ဖော်မင်တောက်လို့ရှိရင်ကြောက်ကပြက်တယ်ဆိုတော့အခြေမြင့်မရှိတဲ့ယူဆကိုကျွန်တော်လူမျိုးတွေမှာကျွန်တော်ရဲ့လူနာတွေနဲ့လူမှုနဲ့အဲတချို့သောဆရာများလည်းဒီယူဆတွေကျွန်တော်တို့ပြင်ဖို့လိုပြီပေါ့မျက်ဖောင်မျက်ဖောင်မျိုးကိုကျွန်တော်တို့ဆိုတော့ပြောတဲ့ကြောက်ကကဲနောက်ဆုံးအဆင့်เนาะဖြစ်စည်းတဲ့အဆင့်ရလွတ်လို့ကျန်တဲ့ယောဂတွေမှာကျန်တဲ့အဆင့်တွေမှာကျွန်တော်ရေရဲတင်းတင်းနဲ့လုံခြုံစိတ်ချစွာနဲ့တောက်နိုင်တယ်